ရင်သုံးတဲ့ဒီ flight controller တွေအကြောင်းလည်းကျွန်တော်ရှင်းပြပေးပါမယ် drone တစ်စီးစဆောင်မယ်ဆိုရင်အဓိကအခြေခံအဖြစ်လိုအပ်တာက flight controller တစ်ခုလိုအပ်ပါမယ်ဒီကောင်က KK multi-copter controller တဲ့လွန်ခဲ့တဲ့ဒီကောင်ဒီမှာသူ့ရဲ့ဒိတ်ကိုကြည့်လိုက်2010ကတည်းကဒီကောင်ထုတ်ထားတဲ့ပုံဆိုတော့လွန်ခဲ့တဲ့12နှစ်လောက်တည်းကထုတ်ထားတဲ့ပုံအခုချိန်မှာဒီကောင်နဲ့ drone တွေဆင်ပြီးတော့ရောင်းနေတာ drone တွေလုံနေတယ်ဆိုတာဒါမှလုံတင်တော့တဲ့ဥစ္စာဖြစ်နေပါပြီဘာလို့လဲဆိုတော့ဒီကောင်အရန် date အောက်ပြီးတော့ဘာမှလုံမရအောင်ဆိုတာ drone တစ်စီးကိုလေးဖို့ပြန်ရရုံလောက်လေးပဲဒီကောင်ကလုတ်ပေးနိုင်တဲ့ပုံဖြစ်တယ်ဒီကောင်မှာ motor 6လုံး output ရှိရယ်နောက်ပြီးခါကျတော့ဒီကောင်ရဲ့ပါတာ14ပါတာဆိုတော့ motor 4လုံးနဲ့ drone တစ်စီးအတွက်14 setting ပါမယ်အဲ့ကောင်မှာကိုကပြန်ပြီးတော့ပြင်ကျင်တယ်ဆိုရင်အမှ tricopter ပြင်ကျင်တယ်ဒါမှမဟုတ် motor 6လုံးနဲ့ hexacopter ပြင်ကျင်တယ်ဘာညာဆိုရင်ဒီကောင်ကိုဒီ USB program မှာလုပ်တဲ့ဒီကောင်နဲ့ချိတ်ဒီမှာချိတ်ဖို့နေရာလေးပါတယ်ချိတ်ပြီးကွန်ပျူတာမှာချိတ်ပြီးမှ program ပြန်လုပ်လို့ရတာဒီကောင်ကအရန်ကိုရှုပ်ထွေးတယ်လုပ်တဲ့အချိန်ကျရင်လည်းနောက်ပြီးဒီအချိန်မှာဘယ်သူမှမတုံးကြတော့ဘူးဒီဈေးနဲ့ဟိုဒီတက်ကောင်းတဲ့ဟာတွေရနေပြီဒီကောင်းနဲ့နည်းနည်းအဆင့်မြင့်သွားတာဆိုရင်ဒီမှာ LCD ပါတယ်ပေါ့ဒီကောင်းလေး KK ဒီကောင်းလေး KK ပဲဒီကောင်းက LCD screen လေးပါတယ်နောက်ပြီးတော့သူရဲ့ menu ပါတယ်အပေါ်အောင်များလေးပါမယ်နောက်ပြီးကကြတော့ enter ပါမယ်ဒါလေးနဲ့ရွေးပြီးတော့ဒီကောင်ကလုတ်သွားတာဒီကောင်က program ကွန်ပျူတာမလို့ program လုပ်စရာမလို့ဒီကောင်ကကြတော့ drone multi-copter လုပ်မလား hexacopter လုပ်မလားတခုပေါ့နော် tricopter လုပ်မလားဆိုတော့တခုနဲ့တခုပြောင်းရင်ဒီကောင်ကကွန်ပျူတာလိုတယ်ခုနလို USB programmer လိုတယ်ဒီကောင်ကကြတော့မလို့ဒီ LCD screen လေးပါနေတဲ့အတွက်ဒီကောင်ကဒီကနေရွေးပြီးတော့ရွေးလိုက်ရုံပဲဒီကောင်ကကြတော့ motor 8လုံးဒီကောင် output ပါတယ်ဆိုတော့အကြီးကြီးလုပ်လို့ရတယ်သူခေတ်သူခါတော့ဒီကောင်တွေကိုတော်တော်သုံးလဲကြတယ်ဒီကောင်တွေကဒီအချိန်မှာအရန် date အောင်နေပြီဒီကောင်ဆိုရင်2015တုန်းကထုတ်ထားတဲ့ကောင်ဒီကောင်ဆိုရင်ဒါတော့မှ2015မှာတိုင်ညာထုတ်တာနေမှာပေါ့နော်ဒါ juicy pass ဟိုကလောက်ထားလို့ရေးထားလို့ဒီကောင်နဲ့ program ပြန်လုပ်လို့ရတယ်ဒီကောင်မှလည်း program လုပ်တဲ့နေရာအပေါက်ပါတယ်ဒီကနေလုပ်ပြီးတော့ firmware တွေပါ update လုပ်ရှင်တာပါညာလုပ်လို့ရတယ်အဲ့တုန်းကတော့ဟိုဒါတွေပဲရှိတော့ဒါတွေပဲတုံးပြီးလုပ်ကြတာပေါ့နော်အခုခေတ်မှာတော့လုံးဝမတုံးတင်းတဲ့ဥစ္စာဖြစ်နေပြီဒီကောင်နဲ့အခုချိန်မှာ drone တွေဆင်ပြီးရောင်းတာလို့ပါလို့ဆိုရင်မဝယ်သင့်တော့တဲ့အရှိနေဖြစ်နေပြီပေါ့နော်ကိုစမ်းကြည့်ခြင်းလို့ဟိုအတွေ့အကြုံရအောင်စမ်းကြည့်ခြင်းနဲ့ဆိုရင်တော့ဝယ်ပေါ့ဒီကောင်ကကိုမျက်စိရှေ့မှာအလောက်ပဲပြန်လို့ရမယ်အမြင်ကြီးပြန်လို့မရဘူးဒီကောင်ကြီးတုံးထားတယ်ဆိုရင်ဟိုအနေရရှိတယ်ဒီကောင်ကြီးကဘာမှ safety မပါဘူးနော်အဲ့ဒါမို့ဒီကောင်နဲ့နည်းနည်းမြင်လာမျိုးဆိုရင်ဒီကောင်ရှိတယ်ဒီကောင်က hobby IKEA ထုတ်တဲ့ကောင်ဒီကောင်နဲ့ဘာနဲ့အလားတရန်တူတော့ဆိုဒီ KK 5.5 ပုံနဲ့အလားတရန်တူတယ်ဒီကောင်နေမှာချိန်ညှိစရာဆိုလို့ဒီကောင်မှာကြတော့ဒီကောင်ဒီမှာချိန်ညှိစရာဆိုလို့ဒီမှာရောရယ် page ရယ် row ရယ်ပဲပါတယ်ဒီကောင်မှာကျတော့ gain ပါပေါ့နော်ဒီ stable light ဒီgain ကိုဒီကောင် screw driver အသေးလေးနဲ့ထည့်ပြီးတော့လဲပြီးတော့ဒီကောင်ကချိန်ရပါဒီကောင်ဆိုရင်ဘာဟိုဖြစ်တော့ဆိုဒီကောင်ဆိုရင်ကွန်ပျူတာနဲ့တော့ program လုပ်လို့မရဘူးတခုဖြစ်တယ်ဆိုရင်ဒီကောင်ကလုပ်လို့ရတယ်ပြင်လို့ရတယ်ဒီကောင်ကနောက်တဲ့သူတို့တဲ့နည်းနည်းမြင်လာဆိုပါရှိအောင်ဆိုဒီ Arducopter ဆိုတာရှိတယ်ဒီကောင်ကတော့နာမည်ကြီးအခုချိန်ဒီလဲတုံးတယ်အခုထိလဲတုံးလို့အဆင်ပြေဆုံးပေါ့ဒါပေမဲ့နောက်ထွက်တဲ့ software update တွေကတော့ဒီကောင်မှာတုံးလို့မရတော့ဘူးပေါ့နော်ဒီကောင်ကဘာလုပ်လို့ရအောင်ဆိုလေရင်လဲတုံးလို့ရတယ် multi-copter လဲတုံးလို့ရတယ် tricopter လဲတုံးလို့ရတယ်ဘုတ်မှာလဲတုံးလို့ရတယ်ကားမှာလဲတုံးလို့ရတယ်ဒီကောင်ဆိုရင်ဘာလို့ဆိုတော့ဒီကောင်ကဒီ open source software ဖြစ်တဲ့အတွက်ဒီကောင်အတွက်ကအခုချိန်မှာဒါအရန် develop ဖြစ်နေတဲ့ပုံတစ်ခုပဲတူတဲ့နည်းနည်းမြင်လာဆိုရင်တော့ page hot တုံးလို့ရပါဘောနော်ဒီကောင်က Ardu pilot တင်တုံးတဲ့ဥစ္စာကြီးဆိုတော့ဒီကောင်မှာဆိုရင်ဒီကောင်ကဘာလုပ်လို့ရမလို့ဆို
GPS တက်ထားတဲ့အတွက် drone ဖြစ်ဖြစ် lane ဖြစ်ဖြစ် return to home ကိုရှိပြန်လာလို့ရတယ်နောက်ပြီးခါကျတော့သူ့ရဲ့ mode တွေရှိရပါတော့ပုံမှန်ဒီနားမှာပဲလက်ပြန်နေအောင်လုပ်လို့ရတာရှိတယ်နောက်ပြီး computer နဲ့ချိတ်ဆက်ပြီးတော့ mission control တွေလုပ်လို့ရတယ် drone ကအမြင့်ပေဘယ်လောက်ရောက်နေ bro အကွာဝေးဘယ်လောက်ရောက်နေ bro GPS ဘယ်နှလုံးမိတော့စတာတွေကိုဒီကောင်ကြည့်လို့ရတယ်ဒါပေမဲ့သူတစ်ခုတည်းနဲ့တွဲတုံးလို့မရဘူး GPS တက်ရတယ်နောက်ပြီးတော့သူ့ရဲ့ telemetry အတွက်ကကြတော့အဲ 3D က telemetry တက်ရတယ်အားကြောင့်ဒီအားလုံးထဲမှာဆိုရင်ဒီကောင်ကဒီ APM ဘုတ်ဒီ APM ဘုတ်ကရှေ့မီနောက်မီအကုန်သုံးလို့ရပါတယ်ဒီကောင်မှာဘုတ်ကတရုတ်ကလုံးတွေပေါ့နော်အကုန်ဒါပေမဲ့တော်တော်အလုပ်ဖြစ်ပါတယ်တရုတ်ကလုံးတွေဆိုပေမဲ့လည်းဈေးလဲပေါ်ပေါ်ပဲပဲနဲ့ဝယ်လို့ရတယ်အခုကတော့ဈေးကအကုန်လုံးနှစ်ဆနဲ့ဝယ်ရတာဟုတ်ဒီကောင်က multi-copter လို့ drone drone ပေါ့နော် drone ပဲလို့ lane ပဲလို့ကားပဲလို့ပုတ်ပဲလို့အကုန်လုံးသူ USB တို့ကွန်ပျူတာကနေချိတ်ဆက်ပြီးတော့ခါကြတော့ program တွေအကုန်လုံးလုပ်သွားလို့ရတယ်ကဲဒါတွေအကုန်လုံးပြီးပြီဆိုရောက်လာ racing drone ပေါ့ racing drone ကြတော့ဒါတွေနဲ့လှုပ်လို့ရလားဆိုတော့လှုပ်လို့ရတယ် drone တစ်ခုတော့ဖြစ်မယ်ဒါပေမဲ့ race လို့မရဘူး racing drone ကအရင်မြန်တဲ့အတွက်ကိုယ့်အကို race time ပဲပြန် freestyle ပဲပြန်ဒီကောင်လေးနဲ့ကအဆင်မပြေဘူးဒီကောင်လေးမှာကြတော့ဟိုဘယ်လိုပြောရမလဲ default က stable လိုက်ဖြစ်နေတာဒီကောင်လေးက drone ကညာဘက်ဆောင်းသွားလို့ရှိရင် automatic ပြန်တက်မယ်အဲ့လိုမျိုးဟာတွေပါတယ်ကျွန်တော် race လုပ်နေရတော့ freestyle မောင်းနေတာတော့ကြတော့အဲ့လိုမရဘူးဒီကောင်ဒီမှာပါတဲ့စနစ်တွေနဲ့မရဘူးနောက်ပြီးရင်ဒီကောင်ရဲ့ processor ရတအားနှိမ့်တော့ကကြတော့အလုပ်တစ်ခုကိုကremove ကနေရောခိုင်းလိုက်ပြီဆိုရင်ဒီကောင်တွေကလှုပ်ဆောင်တွေကနှီးကွေးတယ်အားကြောင့်ဟို processor မြင့်တဲ့ပုတ်တွေပေါ့နော်အဲ့လိုမျိုးသုံးရတယ်ဒါကကျွန်တော်သုံးနေတဲ့ myanmar ကထုတ်တဲ့ F405 ဒါပေမဲ့ဒီကောင်ကလည်းတကယ်တမ်းတော့နှိမ့်သေးတယ်F4 ဘုတ်မို့လို့နေတာပေါ့နော်ဒီကောင်းနဲ့မြင်လာဆိုရင် F7 ဘုတ်တွေရှိတယ်တအား processor တအားကောင်းတဲ့ဥစ္စာတွေပေါ့နော်ဒီကောင်းတွေကြတော့အကုန်လုံး all in one အကုန်ပါတယ် GPS ပဲတက်နောက်ပြီးတော့ FPV အတွက်ကင်မရာတက်ဖို့လဲဒီနားမှာကင်မရာကိုဒီဟိုဟာလေးခဲလေးတူကင်မရာနဲ့တခါလဲခဲတူစော်ရုံပဲအဲ့လိုမျိုးပေါ့နော်ဒီကောင်းတွေကြတော့အဲ့လိုမဟုတ်ဘူးတခုလုံးရှင်နေဆိုရင်ဒီကောင်းတွေကအကုန်လုံး FPV တက်ရှင်နေဆိုရင်တက်ရတော့OSD တက်ရှင်နေဆိုလဲတက်တော့ OSD ဆိုတာဘာတော့ဆိုတော့ဒီကိုယ့်ရဲ့ monitor screen မှာမြင်နေရမယ့် drone ရဲ့အချက်အလက်တွေပေါ့နော် drone ကဟိုပေဘယ်လောက်ရောက်နေပြီအမြင့်ပေဘယ်လောက်ရောက်နေတော့ GPS ဘယ်လောက်မိနေပြီတော့battery ဘယ်လောက်ကျန်နေတော့အဲ့ဒါတွေကိုပေါ်နေတော့ဆို OSD on screen display လို့ခေါ်တာပေါ့နော် OSD လိုမျိုးကြီးတက်ဖို့ဆိုရင်ဒီကောင်းမှာနောက်ထပ် hardware ကြီးထပ်တက်ရသေးတယ်OSD အတွက် hardware တခုထပ်တက်ရသေးတယ်နောက်ပြီးတော့ဒီ telemetry အတွက်တခုထပ်တက်ရသေးတယ်အဲ့လိုမျိုးပေါ့နော်ဒီကောင်းလေးမှာအကုန်ထပ်တက်ရတယ်ဒီကောင်းလေးကြီးကြတော့အကုန်လုံး all in one အကုန်ပါပြီးသားတက်ရမှာဆိုရင်ဒီကောင်းမှာ GPS ဆိုလဲဒီကောင်းနဲ့ GPS plan ပေးလို့ရုံပဲဒီကောင်းကြောင့် GPS ဆိုလဲခဲလေးဆော်လိုက်ရုံပဲကင်မရာခဲဆော်လိုက်ရုံပဲကင်မရာနဲ့နောက်ပြီးတော့ FPV transmitter အတွက်လဲဒီကောင်းခဲလေးတိုးလိုက်ရုံပဲအဲ့တော့ကင်မရာကနေလာတဲ့ပုံရိပ်တွေကိုဒီ FPV transmitter ကိုဒီဘုတ်ကိုဖြတ်ပြီးတော့ဒီကောင်ပို့တယ်အဲကြောင့်မှ FPV transmitter ကနေပြီးတော့ပြန်လွှင့်ပေးတယ်ဒီကောင်ဒီမှာအကြောက်အဲ့လိုမဟုတ်ဘူး FPV တက်ရှင်နေဆိုရင်လည်းတကူချင်းကြီးတက်နေရတာဒီကောင်တွေကဒီကောင်တွေဆိုဝေး FPV တက်လို့မရအောင်မို့ဒီကောင်က drone ကြီးတက်ပဲလုပ်လို့ရတယ်ဒီကောင်လည်း drone ကြီးတက်ပဲလုပ်လို့ရတယ်ဒီကောင်ကကြောက်တော့နည်းနည်းမြင့်သွားတယ် drone လုပ်လို့ရမယ် drone လုပ်လို့ရပြီးတော့ကကြတော့ဒီကောင်ကအဲ hardware တွေတကူချင်းစီပြန်လိုက်တက်နေရတာတကူပဲအဲ့တော့ဒီအချိန်မှာဒီ KK ဘုတ်တွေနဲ့ racing drone လုပ်လို့ရတယ်နောက်ပြီးအဝေးပြန်တဲ့ drone တွေ long range drone တွေလုပ်လို့ရတယ်ဟို DJI drone တွေလုပ်လို့ရတယ်ဘာညာဆိုပြီးတော့ရောင်းတာတော့ပါမျိုးဆိုရင်ဝယ်တဲ့အခြေအနေမဟုတ်တော့အဲ့တော့ဒီကောင်တွေကကိုယ့်အကိုစမ်းသက်ရှင်တယ်ကိုယ့်အကို drone လေးပေါ်ကြွရုံလောက်လေးစမ်းသက်ရှင်တယ်ဆိုရင်တော့ဒီကောင်တွေဝယ်ရတယ်အဲ့တဲ့ပို့ပြီးမြင့်ကျင်တဲ့ရှေ့မီနောက်မီဖြစ်နေတာမျိုးဆိုရင်တော့ဒီလောက်ကနေပြီးတော့စဝယ်ဒီကောင်လေးနဲ့ကွဲထွက်ပြီးတော့ဥစ္စာတွေမှာနောက်တစ်မျိုးကျွန်တော်ကြုံလုံးပြမှာတချို့တော့တိတ်မတိကြတဲ့ဥစ္စာမျိုးဒီကောင်လေးတေးသေးလေးဒီကောင်လေးတေးသေးလေးဒီကောင်ကကျတော့ radio link ကထုတ်တဲ့ by me တဲ့ဒီကောင်ကဘာတော့ဆိုတော့
receiver အားလာတဲ့ကြိုးတွေကိုဒီမှာတက်လိုက်အောင်မယ်တက်လိုက်ရင်ဘာလုပ်လို့ရအောင်ဆိုတော့ဒီကောင်က lane ကို stabilize လုပ်ပေးရယ် lane ကိုညင်သွားရပေါ့နော် lane ကမောင်းနေဒါမျိုးမောင်းနေရှင်ဘယ်ဆောင်းတိုင်း automatic ပြန်တဲ့မယ်ပေါ့နော်အဲ့လိုမျိုးလုပ်လို့ရတယ်နောက်ပြီးအဓိက 3D lane မောင်းနေဟို project လေးနဲ့ 3D lane မောင်းနေလို့အတွက်ဒီကောင်ကတော်တော်အဆင်ပြေတယ်ဒီကောင်လေးတက်ထားလိုက်လို့ရှင်လင်းကိုထောင်ပြီးတော့ပြန်နေလှည့်နေတာမျိုးပါမျိုးဆိုဒီကောင်လေးတစ်ခုတည်းနဲ့အလုပ်လုပ်လို့ရတယ်ဒါတော်ရုံတော့သူများတိတ်မတီးကြတဲ့ပုံလေးပေါ့နော်ဒါကျွန်တော်စမ်းမှုဆိုရွယ်ထားတာတကယ်စမ်းလည်းမစမ်းရသေးမောင်းလည်းမမောင်းကြည့်ရသေးပါဘူးဒီကောင်ကလည်းတိတ်နာမည်ကြီးရဲ့ဥစ္စာမျိုးမဟုတ်တော့လေနောက်ဗီဒီယိုတွေမှာကျတော့ကျွန်တော်ဒီ APM boat တို့သူ့မှာတင်သုံးမဲ့ software တွေiNet တို့ beta flight တို့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပါ software တွေတင်သုံးရမယ်ဘယ် boat တွေသုံးရမလို့ဆိုတာကျွန်တော်ရှင်းပြပေးပါမယ်